ဒီနေ့အတွက်အနုပညာသတင်းတင်ဆက်မှုအကြောင်းအရာကိုအခုပဲစတင်ချင်ပါရှင် အဆိုရင်ဆက်လက်ပြီးတော့ဒီနေ့အတွက်ပါဝင်သွားမယ့်အနုပညာအကြောင်းအရာတွေနဲ့ရှင်းဆက်ချင်ပါရှင်ဒီနေ့ပရိသတ်တွေရှုစားမယ့်အကြောင်းအရာတွေအရဆိုရင်တော့မြန်မာနိုင်ငံရဲ့အသက်အကြီးဆုံးပကြီးဆရာကြီးဖြစ်တဲ့ဆရာကြီးဦးဆန်းလာရဲ့တကူတော့ပကြီးပြပွဲအခမ်းအနားပါဝင်မှာဖြစ်ပါတယ်ဒါပြင် World Music Festival 2015 ဒါဆိုရင်ဒီနေ့အတွက်အနုပညာအကြောင်းအရာတွေကိုမတင်ဆက်ပေးခင်မှာလိုဝင်မာလာစက်ကိုရဲ့နေ့ရဲ့အနုပညာရှင်မွေးနေ့ရှင်တအူးအတွက်ဆုမွန်ကောင်းတောင်းပေးချင်ပါတယ်ရှင်။လိုဝင်မာလာစက်ကိုရဲ့နေ့မှာမွေးနေ့ကျရောက်တဲ့အနုပညာရှင်အဆိုရင်တော့နုပညာရှင်ဟန်လင်းသန့်ဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဟန်လင်းသန့်နေ့နဲ့အခုမွေးနေ့ရဆပြီးတော့နောက်နှစ်ပေါင်းများစွာအထိအနုပညာလောကမှာပုံမှ
to you. Happy birthday to you. Happy birthday, happy birthday, happy birthday to you. မွေးနေ့မှာစပြီးတော့နောက်ထပ်လုပ်မယ်အမှုပညာလမ်းကြောင်းမှာအမှုပညာခရီးလမ်းမှာပို့ပြီးတော့တာယာဖြောက်ပြပါစေ။ပို့ပြီးတော့လည်းဟိုကျမ်းမပျော်ရွှင်တဲ့မိသားစုဘဝလေးနောက်ကိုဘဝအတွက်ရည်မှန်းချက်ပန်းနိုင်အောင်အမြဲဆုံးရောက်ရှိပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်။ကိုဟန်လင်းတက်မော်နော် happy birthday ပါလို့အခုဒီနှစ်ကနေစပြီးတော့နောက်နှစ်ပေါင်းများစွာတိုင်အောင်အမှုပညာလုပ်တွေကိုဒီထက်မကစသက်တပိုးကြိုးစားပြီးတော့အောင်မြင်တဲ့အမှုပညာရှင်တယောက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်ညီမကိုဟန်လင်းတက်ဒီနေ့မွေးနေ့မှာစသည်နောက်မွေးနေ့ပေါင်းများစွာတိုင်အောင်အကိုချစ်တဲ့လူနဲ့အတူတကွာရှောင်းလန်းနိုင်ပြီးတော့ဒီအမှုပညာလမ်းခီးမှာလည်းအောင်မြင်ချောမွေးနေ့ဖြစ်ပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲမင်္ဂလာပါရှင်အနုပညာကိုချစ်ခင်မြတ်လို့ကြားတဲ့ပရိသတ်တွေအတွက်အနုပညာရဲ့ဝန်မှသတင်းကြောင်းအတွေကိုအမြဲတမ်းတင်ဆက်ပေးနေတယ်။အနုပညာမိုးကောင်းငယ်အစီအစဉ်ကိုတင်ဆက်ပြသပေးတော့မှာဖြစ်ပါတယ်ရှင်။ဒီနေ့မှာဆိုလို့ရှိရင်တော့အနုပညာရဲ့ဝန်မှအနုပညာများစွာတွေအားမှာပကြီးအနုပညာကိုစိတ်ဝင်စားကြတဲ့ပရိသတ်တွေအတွက်မြန်မာနိုင်ငံရဲ့အသက်အကြီးဆုံးကနဝင်ပချီဆရာကြီးဆရာကြီးဦးဆန်းလာရဲ့ပချီကားလေးကိုပြသပေးသွားမှာဖြစ်ပါတယ်ရှင်ဆရာကြီးကဆိုလို့ရှိရင်တော့အသက်73နှစ်အရွယ်တည်းကပချီပညာကိုလေ့လာစီးပူးခဲ့ပြီးတလားတင်ပချီကားပေါင်း40ကိုရေးဆွဲခဲ့သူတူလည်းဖြစ်ပါတယ်ဆရာကြီးရဲ့တက်တန်းတက်လျှောက်မှာရေးဆွဲထားတဲ့ပချီကားပေါင်းများစွာတွေရမှာဒီနေ့မှာဆိုလို့ရှိရင်ဆရာကြီးစိတ်ကြိုက်ပြန်လည်ပြီးရွေးချယ်ထားတဲ့ပချီကားလေးကိုပြသပေးထားပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ဆရာကြီးရဲ့ပချီကားတွေဟာဆိုလို့ရှိရင်တော့ရိုးရာမပြတ်ဖဲနဲ့မြန်မာလူမျိုးတွေရဲ့အငွေသက်တွေကိုခန်းစားစီရမှာဖြစ်ပါတယ်ဒီလိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ရဲဆရာကြီးရဲ့ပချီကားတစ်ခုချင်းစီရဲ့အငွေသက်တွေကိုသိရှိရအောင်လို့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းပါတယ်ရှင်ဝီနဲ့အတူတူအားပေးကြည့်ကြပါရှင်အိတ်ပြောနေတဲ့နိုင်ငံသားကိုနည်းနည်းအချင်းကြီးအိတ်ပြောနေရတဲ့ဗမာလူငယ်တွေကိုကျွန်တော်တို့ဒီ modern painting ကိုနည်းပြတဲ့မှာဗမာဟန်ရှိဖို့လို့နှိုးဆွပေးတာပဲဒါနံပါတ်1နံပါတ်2ကရင်ကျိမှုလေးပျက်စီးရဲ့နောက်ဒါလွယ်လို့မရဘူးဟန်ဆောင်လို့
อะไรอยู่เลยนั่นเนี่ยบ้าบ่ประมาณมูลยาตัดมูชีอ่ะแต่มีลูกเราตีมันไม่ได้อ่ะมีแต่มีอะไรอันนั้นยังไงอ่ะไปเลดี้กาโลเนี่ยตัดมูชีอ่ะเพราะว่ามันสวยที่ยังเนี่ยเอเจเนี่ยพิเศษเนี่ยกูยินดีอ่ะสิเลยไปกันอะไรตัดมูลย์ ကြီးကားတွေကိုဟိုဒီလိုမျိုးပေါ့เนาะပြဝဲအကြီးနဲ့ပြတာပို့အတွက်ကိုမှာ dream อ่าอัตตกูษะลีนี่อยวยชื่อเลยปจีเสียอีอุซ้านหน่ายเนี่ยบวบเนาะไอ้นักคู่ซิลิคอนยกถุโกที่ปะเว้มาปะตาปิดแค่เลยบ่เนาะဟုတ်โอเคปจีอ่ะอกูกูไรเนี่ยยังเน็ดตะเด ပြီးတော့ဒီလိုအခုဆွဲထားတဲ့ပကြီးကားတွေအများကြီးပဲလိုက်ကြည့်ရောရင်ထဲမှာအရန်ပျော်တယ်ပြီးတော့ဟိုထူးခြားတဲ့လက်ရာတွေအများကြီးတွေ့ရတော့ရန်အတိုင်းမသိဝမ်းသာပါတယ်